大姑的酒，你也得管少年啊，加一把喽。哦，这嘛一把喽下来，老话的爷爷。看咩，这个一米嘛有嘛不？哈，没嘛有啊，也是。这个有啦，我啊，三有路嘛没呀？没呀。看咩，咱三有路也嘛说，咱那俺老话没个理的，我三手表白有呢嘛，啊，几个有嘛没不？改表就能把路过嘛嘞？哦，没呀，啥意思啊？搞那说着，哦，配啥建立一番？哟，你在忙我？Mengela ekempwe hejjalwa U somyo u ne tole yi chon Ya, pa u somyo u lo, mong somyo u lo li kwa, mea le Ha, kamiya u dame yue yao ne wili bia, bende mong da chene ya ro Ya, di cha le ji o, jepan kika jange de bongjian bongjian sui me Sane dan piu le dana ong ne pao kwe me, lele sa sa ji no me Kamiya, ho ma ho ba mla bia哦，好吧的吧，你没有掉进山里。哎，八八三嘛嘞？哦，啊啊啊三嘛。山里嘛，别看伢不离伢干的来劲呢，看伢为难嘛不？呀呼，没事没事没事一点，没事没事。八爷嘛嘞？没事，滚啥滚呗呢？哎，伟大的道理，伟大的蛋白，来看吧。哎，看伢为啥山里嘛嘞？啊。没没现在几流啊，没啊嘞！我家里啊，丢几高山买一，湖南嘞地不敢快要的，外地要比较拉比拉快嘛的吧，不无聊没啊？哦，真侬真侬明拉上侬，半年也还不敢的，肯定明拉上，别拉快买水果摊玩的手边。阿弟一过就就地路啊，地过我表没出来的吧？嘿嘿嘿，俺说里面的伟大的几家的水。必须管理的高呢，好呗，越懂了嘛不，我无聊。嗯，他们要表扬的好大呗，没、嗯，他们要高那对了，讲讲高那出大表，大不个，高没对了没呢，几斤的还叫人家几的，哎，八几啊嘞？哦，哇哇哇，大不大几啊？哦，真的话大不大几的没听。你也八天哪路？啊，哦，蛮大几的听哪吧？哦。没得烂大爷，妈咯！哦，这我生你爸的家人咯，碰你爸的半呢。你生你家话喂，俺妈姑妈老些老的逼了，碰碰了是的，你要哪了呗？给老，一百。没，你拿不用钱，不用钱呢，把给啥？哦，俺牛完大家听俺的苦，来别别啦。是吧？俺不一样哦，来到弄嘛的。得给。好的。你得干得给不？好吧，刘先生，咱们就比多比。哎嘞，我等下见乌鸦了嘛不？大伯，哎，俺们乌鸦都听你的，乌龟也弄哩，乌来乌没？是乌乌嘛呗？喏，那当家那边，俺让格林那样弄，俺打几缸哩，顾刘表批到没？对啦。啊，批嘛不？哎，你俺俺爷那啥是路差给了？是，俺别啥是路差嘞，哎，啥是路差啦？讲喏，你那打的米嘞，木就不那些，俺打的米嘞，扑棱扑棱弄的路也比。你不要拿来好大人咯，大伯，你不哩？我听见你乌阿罗没说咯，啊，你多生下来个表皮，我扣阿罗嘛不？扣来着伊，我专门撸阿罗哩伊，我表皮拍伊嘞伊，就是努力下来个拍皮一刀没？一把一把，喏，你下底家嘛拍伊奶没伊奶，我上机油没？哦，你嘞，哎，我拍皮伊嘛不伊，咪咪来哟。哦，晓得，晓得，拍皮伊没？多数呢。ในลงทางนี้ก็ไม่จองไม่มีมองนอกก็เลยไม่จองไม่ด้วยบาเบลูลงอาศัยด้วยเทียมยาบ่ไม่จองไม่เป็นอาด้วยในลงที่ได้ชีวิตแต่สาธิตนะมันแค่มุดเอาเล่นเทียมยาวชิมาไม่นิยามได้ก็คุ้มยังไม่อยากดีมาไม่จองไม่เป็นอาด้วย明拉烧麦也干了瓜，苦了你苗奶奶不要钱。他皮肉嘞贵，皮皮薄。哦，把皮也没嘞，苦的要钱那里，你包面子啊？包年年的，哎呀，家里的。苦怕你表奶奶。
อ๋อฮู้ๆผัดลงผัดลงညက်ပြီးတော့အိတ်လာတာရှိတယ်အဲ့လိုညတွေကိုဖြတ်တန်းနေတော့ဘူးလို့ဟောဒီကကိုရှိတဲ့ခြေလေးနဲ့လေခြေစုံတဲ့ညတွေကိုတူတူကြည့်ပြီးတော့ဖြတ်တန်းကြည့်ပြီးလို့ပြောလာကိုကလည်းမိလာပါပြီတူတူနေဖို့အတွက်ဟမ်ဒါနဲ့ကိုကတခါလေးပြောအောင်မယ်နော်မင်္ဂလာဆောင်မိတော့လို့ရှိရင်အရင်မတော့အောင်စိတ်လေးမတော့အောင်ကိုယ်မဆိုင်အောင်ဖွင့်မကြအောင်ပြီးတော့နောက်ဆုံးနေနေရဘယ် main ကလေးရဲ့ post အောင်မှာမှအသေးမပေးရအောင်နော်အေးပါဟိုအဲ့ဆိုကိုလည်းပြောမယ်နော်ကြာကိုနဲ့မင်္ဂလာဆောင်ပြီးသွားလို့ရှိရင်သဘင်ညက်ဆိုင်တွေကိုတွားပြီးတော့ခေါင်းတွားမလျှော်ပါဘူးအိမ်မှာပဲကိုတကူလျှော်ရမယ်ပြီးတော့ cosmetic ပစ္စည်းတွေကိုမလိုအပ်ဖက်နဲ့အများကြီးဝယ်မသုံးရဘူးပြီးတော့ online ပေါ်မှာမြင်နိုင်အဝတ်စားတွေကိုမှားမှာပြီးတော့ယူမွေးရဝယ်မွေးရနောက်ပြီးတော့ယောက်ျားလေးတကယ်ချင်းနေနဲ့ချွေးလို့ရှိရင်မလိုရတော့ဘူးနော်။ချားလေအားဆိုရင်လည်းချစ်မထပ်ပြောစားကြံ့နေတယ်။ကြံ့နေရလား။ဟုတ်တယ်။မင်္ဂလာဆောင်မှုတော်လို့ရှိရင်ရသမြလာစားအကုန်အားရမယ်မဖြောင်းပါဘူး။အိမ်ကူစားဝါလူကောရမယ်အဝိရှောကူတာထမင်းရှက်ကူတာတန့်ရှင်းလောက်ကူတာအကုန်လုတ်ကူရမယ်။နော်။ပြီးတော့နောက်ဆုံးတစ်ခုကြံ့သေးရဲ့။မင်္ဂလာဆောင်မှုတော်ရင်ချစ်နဲ့တူတူအိမ်လိုက်နေရမယ်နော်။ဟမ်အော်အလားတော့မဖြစ်ဘူးတင်နေရှေ့ကိုတို့ကတားဖမြောက်တယ်ဆိုတော့ရှေ့ကကိုယ့်ဘက်ကိုလိုက်နေမှာရမယ်။ဟောကိုကလည်းရှေ့တို့မှလည်းတားမိမြောက်လေးပဲရှိရတယ်ကိုလိုက်မနေလို့မရဘူးလေ။ဟာအဲ့ဆိုတော့ကိုကပဲရှေ့။ဟာကိုကလိုက်နေလို့ရမှာမဟုတ်ဘူးအဖေတယောက်တည်းမလို့ရှေ့။တကယ်လို့ကိုလိုက်မနေနိုင်ရော။အဲ့ဆိုရင်ထုံးစံနဲ့ပေါင်ညနဲ့ညက်ပြီးအိတ်လိုက်တော့ဟဲ။ထုံးစံနဲ့ပေါင်ညနဲ့ညက်ပြီးအိတ်လိုက်တော့ဟဲ။ဟောဟိုအလားဆုံးတော့ဖြစ်ပြီးလို့ရှိရယ်လိုက်နေမယ်နော်လိုက်နေမယ်ပြီးရောဟေးဟိုးဟိုးခင်ဗျမရှိပါနဲ့နောက်ထပ်ခဏပဲနော်ထိုင်လို့ရခင်ဗျဖတ်ပါတော့ပါနော်ကွာခင်ဗျခင်ဗျအားရှိအောင်ကြွကြွေးခြင်းပြီးတော့မင်းမှိုင်းရိုင်းလာပြီဟာဘာလို့ဒီမှလေကြာဆားရအောင်အားရှိအောင်ကြွမပြောသေးဘူးလားမင်းရောခါလေးဆားရပါဆားဆားဟိုးဟိုးဟိုးမင်းများတွေ့မှာမင်းများတွေ့နိုင်မှာဘာကြီးကြောက်ကြောအရှိသေးစောင်းမလားတောင်းကြောက်ကြောဟဲ့ငါအသက်ကြီးပြီမှာမပြည့်စည်ဘူးအာမရှိဘူးနော်အာဆိုတာမျိုးမျိုးရှိတယ်ဗျခုခံအာရှိသူတွုံးကံအာရည်လည်းရှိအဲမျိုးတူလို့ရှိရင်တွုံးကံပြီးတော့မျိုးမတူရင်စွဲနေတဲ့အာရည်လည်းရှိတယ်ဗျအဲအရှုအာရည်ဆိုရင်တော်တော့ကွာမင်းကလည်းအရေးတရှိနေလိုရင်းကိုမြောက်တော့ညကြမှာကျုပ်အားစီထက်တိုင်လေဗျာနော်ခင်ဗျားမင်္ဂလာဝဲရှိတာဆိုပင်မန်းထားတာဆိုအားစီထွက်ကြည့်မှရပါဗျာညလေညလုံနေနဲ့အခုအားရိုးလေးတိုက်လိုက်ညော့ဒါအားစီကြက်ဦးနဲ့ပြားယူနေကိုလုံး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 လားအားစီရောငါပြောသေးတယ်မရဘူးမရဘူးတော့တန်နံမြောင်တော့ကြကြပါလေဗျာညော့ဒီမှာဒီရာလေးပါခိုင်းတော့လိုက်မင်းတို့ဟာလဲကွာမပြီးသေးဘူးလားပါညုံမျိုးသားအတူစီမျိုးသားအတူစီတွေ့ချလိုက်ရောမြင်များတွေ့ပါမြင်များတွေ့နိုင်ပါဘာတစီလို့ဟာခမရရှိတာဗျာဘာတစီပြီတော့တော့ပုံတော့ပုံတော့ကျန်နေတော့ကြားလိုက်တော့ရင်းနေအားရှိလားတင်းနေအဲ့လိုဖြစ်နေရမယ်ဒါပဲစီစွမ်းနေပြတော့မှာထောင်းထောင်းနဲ့နေလာတို့တို့စောင့်နေတော့တော့တော့ยะฮาเหี่ยวงวยตาละพ่อเวแลกกันมาโลไผ่ซ่าเนี่ยมายี้ถ่าเลยกว่าฮาปฐมาวงซุงเตียวคนเนี่ยเล่นส่องมงยောက်ล่ะพี่ขะเมียมาตีโลโตไอ้มาอาร์ตเกียคั่นนี่พี่ยะดาลีดองนอกซ้องตะคู่ฉันน่ะโหนอกตะคามิงลาซามาเวงวยตาละพ่อฮะมิงลาซองซอตะคาเวซ่าวะดากว่านอกตะคาแท่ซองซอยามล่ะดาตีละพ่อไม่อยู่ล่ะไม่อยู่แล้วเปลี่ยนเลยเอ้ยอยู่ๆๆแล้วมั้ยยะล่ะเวอยู่ท่ามาบ่กว่าพี่ยะချင်းချင်းညွေသားလေးပါကြီးလက်ဖွဲ့မရှိဘူးခဲကောင်ဟောဆင်းဆင်းဆင်းတိန်းလက်ဖွဲ့ငွေဘယ်လောက်ရပြီလဲအာတိန်း30ကျော်တော့ရပြီလေတိန်း30ကျော်ဆင်းတော့မြက်လောက်ပြီနော်ဟာမြက်တာဗောအန်ဒီရဲ့အရင်ကတိန်း30လောက်ပဲရှိမှာဆိုတော့30လောက်တော့မြက်မှာဗောအဲဆိုရင်ဆင်းညိုတရှာရှုပ်ထားလိုက်လက်ဖွဲ့တွေကိုကားပေါ်တင်လိုက်တော့နော်ဗျာအန်ဒီဟုတ်တရိုးသားဘက်ကမှားထားတယ်
ဟိုလက်ဖွဲ့တွေဟိုတဲ့ဘယ်သူမှမထည့်စင်းနေလို့မှားသွားတယ်နီ။အော်လက်ဖွဲ့ဆိုတော့သူတို့သားသမီးပဲပိုင်းတာလေပြီးတော့သူတို့သားလည်းအနေရင်လိုက်နေမှာအဲ့ကျတော့အနေတော့ပဲသိရမှာပေါ့ကွ။ဟာအဲ့လိုလိုတော့မရဘူးလေအနေရဲ့ကျွန်တော်တေချာမှားထားတာဆိုတော့ဟိုဘာမှပြောမနေတော့အခုတန်လိုက်တော့ဟာအဲ့လိုမလုပ်ပါနဲ့လေအနေတော့ချင်းချင်းဟောငါပြောတာပဲလားထောင်ပါ။ဟုတ်ရဲ့ခရက်ခဏလာပါဦးဒီမှာအေးအားဖြင့်ဟောလေဟိုသရိုးသမီးဘက်ကလက်ဖွဲ့တွေအကုန်သိမ့်မယ်လို့ပြောနေလို့ဟာခင်ဗျအဲ့လိုသိမ့်လို့မရဘူးကြီးဗျာကျုပ်ကဒီမင်္ဂလာဘွဲအတွက်အားလုံးကုန်ကြခံထားတာလေဗျာဟောအကုန်ညှက်ခံရမှာပေါ့ရှင်ဒါရှင်ကတားရှင်ပဲလေထုံးစံနိုင်မယ်လို့ရမှာပေါ့ဩတားရှင်မို့လို့ခင်ဗျားတို့တောင်းတသမျှကိုကျုပ်အားလုံးလူလင်သိမ့်မရှိဖြည့်ဆည်းပြီးပြီဗျာအဲ့တော့ဒီလက်ဖွဲ့တွေလက်ဖွဲ့ငွေတွေကကျုပ်ပဲသိမ့်ရမှာပေါ့ဗျာဩကျမလည်းမသိမ့်ကျင်ပါဘူးရှင်သာကျမအိမ်မှာလိုက်နေမှာမလို့ဒါတွေကိုကျမသိမ့်ရလားဟာကျုပ်အိမ်ကိုလိုက်နေလေရပါတယ်ဗျာခင်ဗျားတပြက်လေးသူ့အိမ်မှာသူ့အိမ်မှာနေခြင်းနဲ့ဆိုလို့ကျုပ်သားနုနုတို့လေးကိုမထည့်ခြင်းမနဲ့ခင်ဗျားတို့အိမ်ကိုထည့်ပေးလိုက်ရတာအမလေးနော်နှစ်ဖူးစိတ်ကျင်းတွေးမထွက်တော့တဲ့နာမည်ကောင်ပါများနွွ့နွွ့ထွတ်ထွတ်လေးပါလိမ့်နော်ဟောပါအော်နှစ်ဖူးစိတ်ကြီးလို့တွေးမထွက်ဘူးဆိုရင်ခင်ဗျားဘာလို့လာတော့မယ်ကပေးသားတော့ဗျာမပေးသားပဲနေပါခုမပေးသားတော့ဘူးရှင်အေးမပေးသားနဲ့ကျုပ်လဲတော့မထူတော့ဘူးဟဲ့ဘာလက်ဖွဲ့မှမပြူနဲ့အကုန်လုံးငါကားပေါ့တင်နော်ဟုတ်ကွေကျေးဇူးတင်ပါတယ်ကျတော့နောက်ကိုဟုတ်ကဲ့ပါဟုတ်ကဲ့ပါကျေးဇူးပါခင်ဗျာနေအဖေနဲ့နေအမေနဲ့ဟိုမှာရင်နေပြစ်နေကြတယ်အလားဆွဲတောင်းဟာလာလာဟာအဖေထွက်လေဗျာဘာလို့ရင်ပြစ်နေရတော့ဗျအေးလေဗျာရှက်စရာကြီးဖေနဲ့မိရလေဘာလို့ရင်နေပြစ်နေကြတော့အခုမှဘာရှက်စရာကောင်းနေရတာလဲနင်းကအမျိုးရုပ်တွေနဲ့ပတ်သက်ထားတာဝဲဘာဗျာဟတ်တော့အမေသူငါ့ကိုဘယ်လိုပြောနေရတော့ခင်ဗျားတော့ကျုပ်ကမယုံမှာပါပါရှင်းပြပါတော့လေဟာအဖေထုတ်လေဗျာတော်ကြပါတော့ဗျာလူလူုံလေးကြီးကိုချက်စရာကောင်းတာဗျာဟိုဖတ်လို့ရံဖြစ်တာတော့ပြောပါဦးခေကဘာမှမေးမနေအိမ်ရောက်မှရှင်းပြမယ်ဒါမင်းငါနဲ့လိုက်ခဲ့တယ်တော့ဟာအဖေကျွန်တော်အခုမှမင်္ဂလာဥပြီးဘာမှမပါသေးဘူးအဖေရဲ့ဘာမှလည်းဘာမှမနေနဲ့မင်္ဂလာလည်းဥမနေဒီလိုအမျိုးမျိုးတွေနဲ့မင်းဆက်ပြီးတော့ပတ်သက်စရာအကြောင်းလည်းမရှိဘူးလာရင်လာလာလိုက်လာသာဇာမဝါမီးရခုငိမ့်တဲ့ဆေDanya mya ne pye ne se Go Apatte kera da na Go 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 Kham ni ne ngaru wo pyo taw lai ja chi sa di nga pha ngu da pha မငူပါနဲ့ဟဲ့ငါတယောက်လုံးရှိပါသေးတယ်ညစ်ရှိတာငါဘာလို့ရမှာတော့အေးဘာယောက်ျားရှိမှလုံးဖြစ်မှာလေအေးပါဟဲ့နှစ်ယောက်ျားနှစ်ကိုပြန်လာခေါ်မှာပေါ့အော်ဟိုအကြီးကြီးရဲ့လို့စဉ်းစားနေတာအေးကောင်းကင်ရောက်ခဲ့လို့မပြတ်သွားတယ်လို့ခံစားရတယ်အေးအချိန်နေအများကြီးတက်မှသေးရဲ့ဟဲ့စဉ်းပြေးသွားမှာပါတကယ်ချင်းရယ်နော်ဒါပေမဲ့ငါအခုအရန်ခံစားနေရတယ်အေးအေးပါတကယ်ချင်းရယ်နေခံစားရတယ်လို့ငါလည်းထပ်ထူခံစားရပါတယ်အခန်းသားတယ်ဆိုတော့ပိုက်ချတယ်လို့လားအေးတော်ငါဟုတ်မဲ့လို့ညို့တနာနေတာညက်လာပြီးငါကြည့်ရကြနေတယ်ငါကြည့်ကြမှာဗောဤမိုးလေးနဲ့ငါဘာမှမစားရသေးတာပြီးရောပြီးရောငါခုစားစရာတော့ယူပေးမယ်အေးမင်းမြန်လေးတော့လာခဲ့နော်အေးအေးမင်းအရေငုံမနေစမ်းပါနဲ့ဗျာယောက်ျားဖြစ်ပြီးတော့ကြီးငုံနေမငုံရရမလားဗျာယောက်ျားလေးသေးနေဟိုပါပို့ဟောခင်ဗျာကြည်အစိတ်တွေလည်းညစ်ပါတယ်ဗျာတော့ဟောခင်ဗျာမင်းမောကျွန်တော်နောက်ရကြံပြန်ကိုးပေးပါနော်မင်းကိုးပေးပါဆိုရင်ဘယ်လိုကောင်းလဲဒီနေ့ကိုးပြီလက်ပိုင်းလောက်ပြီအာဒီနေ့ဘယ်လိုလုပ်ခိုးပေးလို့ရမှာတော့ဗျာခင်ဗျာထိုင်နေတာပြောစမ်းပါဗျာမင်းတို့မပြေနေတာရေးမချူငါဒီတိကျကိုးပေးပါရပါဘိုးကြီးကလို့မရတော့ဘူးကြောင်ဒီဟဲ့ခင်ဗျာဘာမရတော့ဘာမရပါလဲမင်းတို့ကောင်ဒီနေ့လျာငါ့ကိုအားစီးတယ်ကွာဝိုင်းတိုက်တာလीကွာအဲ့ဒါဒီနေ့ကိုင်ကိုပိုကိုင်မင်းတို့ကောင်ဒီညမဲကြမယ်မဟဲ့ကြောင်ဒီမပြေနေအယောဒီမှာလုံးသားလေးကမင်းကြောင်းနေတယ်ဘုံတော့ကလည်းမင်းကြောင်းပဲတွေ့
Baby, I'm a little bit of a dream.